မင်္ဂလာပါရှင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မှသာငြိမ်းချမ်းရမှာဖြစ်ပြီးတော့စစ်မှန်တဲ့ငြိမ်းချမ်းရမှသာလူ့ခွင့်ရေးကိုခံစားနိုင်မှာဖြစ်တယ်လို့ပညာရှင်တွေကထောက်ပြနေကြပါတယ်ဒီအစီအစဉ်ကတော့လူ့ခွင့်ရေးကိုဥတီတဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတည်ဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံရဲ့တိုင်းဒေသတွေမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအဲ့ဒီတိုက်ပွဲတွေကြောင့်လူ့ခွင့်ရေးချိုးဖောက်မှုတွေအမျိုးမျိုးကြုံတွေ့နေရတဲ့ဒေသခံတိုင်းဒေသတွေရဲ့အခြေအနေတွေနှစ်ပေါင်း60ကျော်80နီးပါးကြာဖြစ်ပွားနေတဲ့ပြည်တွင်းစစ်ပွဲအခြေအနေတွေလက်ရှိသွားနေတဲ့နိုင်ငံရေးလမ်းကြောင်းနောက်ပြီးတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့တခြားနိုင်ငံကအခြေအနေတွေကိုနှိုင်းယှဉ်ပြီးတော့သုံးသပ်ထားတာကိုတင်ဆက်ပေးသွားမှာပါရှင်အခုမြန်မာနိုင်ငံဖြစ်ပေါ်နေတဲ့အခြေအနေနဲ့ရောဟိုနောက်ခံတမိုင်းကြောင်းနဲ့ပါအနည်းဆက်ဆိုနိုင်ငံကတော့ဥရောပတိုက်ကယူဂိုစလာဗီးယားနိုင်ငံဟောင်းပေါ့အခုတော့မရှိဘူးပေါ့လေပြုတ်ကွဲသွားပြီအဲ့ဒါတော်တော်နှီးဆက်တယ်ဘယ်နေရာမှာနှီးဆက်လဲဆိုတော့တိုင်းသာပြဿနာရှုပ်ထွေးတဲ့နေရာမှာနှီးဆက်တယ်နောက်တစ်ခါဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ကြိုးစားခဲ့တာနောက်ဆိုရှယ်လစ်စနစ်နောက်ခံကျင့်သုံးခဲ့တာအဲနောက်ဆုံးကြတော့ဒီတိုင်းသာလူမျိုးတွေအချင်းကြားထဲမှာအပြန်အလှန်တက်ကြဖြတ်ကြဆိုတာကြီးဖြစ်ပြီးတော့မှပြောင်းတစ်ခုလုံးပြုတ်ကွဲသွားပြီးတော့နောက်ဆုံးယူဂိုစလာဗီးယားတမရဖြစ်ခဲ့သူဆပ်နိုင်ငံရဲ့တမရအစ်တလည်းဖြစ်လာတဲ့လူမီလိုဆိုဗစ်ကိုနိုင်ငံတကာကဖမ်းဆီးပြီးတော့မှဟိုယူဂိုစလာဗီးယားနိုင်ငံအတွက်တည်ထောင်ထားတဲ့နိုင်ငံပြုံးဆိုင်ရာတရားရုံးမှာနေကိုချုပ်သွားလိုက်တယ်ဖက်ဒရယ်ဥပဒေအကယ်ဒမီအကြောင်းရဲ့ကျောင်းအုပ်ဆရာဦးအောင်ထူကမြန်မာနိုင်ငံရဲ့အခြေအနေနဲ့ယူဂိုစလာဗီးယားနိုင်ငံရဲ့အခြေအနေတွေကိုနှိုင်းယှဉ်ပြီးတော့သုံးသပ်ပြောပြသွားတာပါ။ဟိုဆရာတို့နိုင်ငံဟာလည်းပဲဟိုတမိုင်းကြောင်းအခြေအနေကယူဂိုစလာဗီးယားနဲ့တော်တော်လေးကိုတူတယ်။နော်စနစ်ကျင့်သုံးတာတော်တော်လေးကိုတူတယ်။တိုင်းသာပြဿနာရှုပ်တာလည်းတော်တော်လေးကိုတူတယ်။နော်ဒီယူဂိုစလာဗီးယားနိုင်ငံမှာအစိုးရအမျိုးသားရေးဝါဒကိုကျင့်သုံးခဲ့တဲ့အတွက်လူ့ခွင့်ချိုးဖောက်မှုတွေကြီးကြီးမားမားဖြစ်ခဲ့တာလည်းတော်တော်လေးတူတယ်။ကနေလေဆရာတို့နိုင်ငံမှာစိုးရင်စရာကောင်းလောက်အောင်အစွန်ရောက်အမျိုးသားရေးဝါဒကြီးပေါ်လာနေပြီလို့ဆရာတို့သုံးသပ်လို့ရတယ်။ဒါကြောင့်ဆရာတို့ကအထူးတလဲစိုးရင်နေ။နော်မြန်မာနိုင်ငံဟာကနေမြန်မာနိုင်ငံဟာယူဂိုစလာဗီးယားနိုင်ငံလူလူ့ခွင့်ချိုးဖောက်မှုတွေအကြီးကြီးဖြစ်ပွားသွားပြီးနောက်ဆုံးပြည်တော်စုပြိုကွဲတဲ့အပြင်သက်ဆိုင်ရာတာဝန်ရှိသူတွေဟာနောင်ပေါ်လာနိုင်တဲ့မြန်မာနိုင်ငံအတွက်တည်ထောင်ပေးလိုက်တဲ့အင်နာပြုံးဆန်တရားရုံးနေမှာနေကုန်ချို့ရတဲ့ဘဝမျိုးနဲ့အဆုံးတတ်သွားမှမျိုးကိုဆရာတို့ကတအားကိုဆိုရင်ပါတယ်မြန်မာနိုင်ငံအတွင်းမှာပြည်တွင်းစစ်ကြီးဖြစ်ပွားလာခဲ့တာအခုဆိုရင်နှစ်ပေါင်း60ကျော်80နီးပါးရှိလာပြီဖြစ်ပါတယ်ကမ္ဘာမှာပြည်တွင်းစစ်အရှိကြဆုံးနိုင်ငံဆိုရင်လည်းမမားပါဘူးတိုက်ပွဲတွေကဒီကနေ့အချိန်ထိလည်းဖြစ်နေသေးပါဒီလိုမျိုးပြည်တွင်းစစ်ကြီးရဲ့တစ်ဖက်မှာတော့ငြိမ်းချမ်းရေးကြိုးပမ်းနေမှုတွေကိုလည်းတွေ့ရပါတယ်။ပြီးခဲ့တဲ့2015ခုနှစ်အောက်တိုဘာလ15ရက်နေ့ကတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ်လို့ခေါ်တဲ့ NCA စာချုပ်ကိုတော်လှန်ရေးလက်နက်ကိုင်အဖွဲ့၈ဖွဲ့ကလက်မှတ်ရေးထိုးခဲ့ကြပါတယ်။အဲ့လိုလက်မှတ်ရေးထိုးလာခဲ့တာအခုဆိုရင်နှစ်နှစ်ကျော်ကာလတည်းကိုရောက်လာပါပြီ။ဒါပေမဲ့NCA အပေါ်မှာပြန်လည်သုံးသပ်ဖို့လို့ဆွေးနွေးမှုတွေပြုလုပ်နေရင်းနဲ့အပြစ်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအပေါ်ခွဲခြားဆက်ဆံတာတို့ NCA ကိုတက်မတော်ဘက်ကစပြီးချိုးဖောက်တာတို့ဆွေးနွေးပွဲတိုင်းမှာတက်မတော်ဘက်ကဖိအားပေးတာမျိုးတို့နဲ့ကြုံနေရတဲ့ဆိုတဲ့အသံတွေကလည်းထွက်ပေါ်နေပါတယ်တက်မတော်ကတိုင်းသားအားလုံးကိုလက်နက်စွန့်ဖို့ပဲဖိအားပေးလာတာဟာငင်းချင်ရေးအတွက်အပြေမဟုတ်သလိုတိုင်းသားတွေရဲ့အတန်ကိုနားမထောင်ပဲသူတို့ရဲ့အတန်ကိုပဲနားထောင်စေချင်တာကတော့ဖက်ဒရယ်ပြည်ထောင်စုတိဆောက်ဖို့လုံးဝမဖြစ်နိုင်ဘူးလို့ထောက်ပြနေကြပါတယ်ကလာတစ်ခုဖြတ်ပြီးလို့ရှိရင်မလွဲမရှောင်လားเนาะငင်းချင်ရေးကိုရယူကြမှာပါဘာဖြစ်လို့လဲဆိုတော့ဟိုခေကြီးကเนาะပွင့်လင်းမြင်သာအောင်လုပ်နေကြခဲ့နိုင်ငံတကာလည်းပရက်ရှာတွေပေးတာပေးမှာပဲအခုကတို့ကဘာရှင်းရမှာလဲဘူနေဝင်းရဲ့အမွေကြီးရှင်းရမှာစိတ်သက်ရအမွေကြီးသူပေးခဲ့တဲ့အမွေကြီးခုနကလို့ပေါ့နော်ဟောဟိုညဉ့်ညဉ့်ဆိုတာဘာလဲညဉ့်ညဉ့်ဆိုတာစီးရတက်ခဲ့ပြီလို့ရှင်းနားတာပေါ့အဲ့ဒါညဉ့်ညဉ့်ပဲတကယ်ညဉ့်ညဉ့်ရဖို့ဆိုရင်သဘောထားမရှိဘူးတကယ်သဘောထားကအမြင့်ပြတ်ချိန်ပုံကြီးပဲတောင်းချမှုနဲ့ပတ်သက်တယ်ဒါသူတို့ဒါအမြင့်ပဲနော်အဲနောက်တစ်ခုကငင်းငယ်ရှင်ဒီဘက်မှာဘာလို့မလဲခွဲဖို့ပဲเนาะအဖွဲစီးတွေခွဲเนาะအဖွဲစီးတွေခွဲเนา
အခုဝမီဟိုအဲ့လားပြောတာပေါ့အခု NCA ဆွေးနွေးရေးနဲ့ UNFC ကသုံးပွဲဖြစ်တာသုံးစုဖြစ်သွားပြီဟုတ်မလားအဲ့ဒါတကူနောက်တစ်ခုကစေးရနော်စေးရဖိအားပေးတာဆိုရင်အဲ့လိုအရင်တော့က KIA ကို KIA နဲ့ညဉ့်ညဉ့်ကြီးယူထားတဲ့ချိန်မှာမနာဘလော့တို့မော်ဘိုကီတို့အပြစ်ထန်တိုက်တယ်နော်แกไอ้ได้ในเฉยมาบนาบล็อกတို့ဘာလို့ပြီးသွားပြီเนาะအခုလဲဘာဖြစ်သွားပြီလဲဆိုတော့တောင်ချမ်းကအခုညဉ့်ညဉ့်ယူနေချိန်မှာမြောက်ချမ်းကအပြင်းထန်ချာတယ်ဒါသူတို့ရဲ့တဘာဝဆိုတော့အဲ့ဒီအမွေတွေအဲ့ဒီဟာအစ်စင်းစန်းတွေပြောင်းအောင်မလို့မြန်မာနိုင်ငံမှာသွားနေတဲ့ညဉ့်ညဉ့်လုပ်ငန်းစဉ်ကိုကြည့်မယ်ဆိုရင်ညဉ့်ညဉ့်ဆွေးနွေးနေရင်းနဲ့တိုင်းသားတော်လိုင်းရေးလက်နက်ကင်တွေဟာအုပ်စု၃စုဖြစ်နေတာမျိုးကိုတွေ့ရပါတယ် NCA ထိုးထားတဲ့အဖွဲ့၈ဖွဲ့NCA ထိုးနိုင်ရဲ့အချက်ရှိချက်ထပ်မံဖြည့်ဆွတ်ပြီးဆွေးနွေးနေတဲ့အဖွဲ့၄ဖွဲ့နဲ့ NCA လမ်းကြောင်းကနိုင်ငံရေးအရမပြည့်စုံမှု2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုပဲပြန်ရောက်သွားမှာဖြစ်တဲ့အတွက်တိုင်းသားတွေလူချင်းနေတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဟာမဖြစ်နိုင်ပါဘူးဒါကြောင့် NCA မဟုတ်တဲ့နိုင်ငံရေးလမ်းကြောင်းတင်းနဲ့သွားမယ်မြောက်ပိုင်းကဝါဥဆောင်တဲ့တိုင်းသားတော်လှန်ရေးအဖွဲ့၈ဖွဲ့ဆိုပြီးညီညာရေးအတွက်နီလာအမျိုးမျိုးနဲ့သွားနေတာကိုတွေ့ရပါတယ်တို့ကအရင်ကဟို NCA ကိစ္စပြောတော့ကဒီ NCA အားနဲ့ချက်တွေရှိတယ် NCA မှာမောင်းတော့ကတိုက်ကြိုက်လောက်တယ်လဲပါတာပေါ့နော်အဲဆိုတော့အဲ NCA ထိုးတဲ့ပုံမှာ NCA ကိုကျွန်တော်တို့ဒီပြန်ဒီကျွန်တော်တိုင်းသားဖွဲ့စည်းပြန်လဲဆန်းစစ်တော့အဲ့ဒီ NCA ထဲမှာအားနဲ့ချက်တွေရှိတယ်အတွဲပွဲဖွဲ့စုချက်ဓာတ်တွေပေါ့နော်မပြည့်စုံတဲ့အတွဲပွဲဖွဲ့စုချက်တွေရှိတယ်ဒါအဲ့ဒီမှာဆိုရင်ကျွန်တော်တို့ဒါကိုတည်တည်ကြကြတတိကျအဓိပ္ပာယ်ဖွင့်ဆိုချက်တွေအားနဲ့ချက်ကိုပြန်ဘယ်လိုလုပ်ပြန်ပြင်မလဲနောက်တစ်ခေါက်ပြန်ပြအမှားမဖြစ်ရအောင်ဆိုပြီးတော့အဲ့လိုကျွန်တော်တို့ထုတ်နှုတ်ပြီးတော့ဟိုကျွန်တော်တတိကျကြဖြစ်အောင်ဆိုပြီးတော့ထုတ်နှုတ်ပြီးတော့ဒီ၈ချက်ကိုရလာတယ်ဒီ၈ချက်မှာကျွန်တော်ဖြည့်လိုက်ရင်ပဲဆိုရင်ကျွန်တော် NCA စာချုပ်ဟာပို့ပြီးတော့အားကောင်းလာမယ်ပို့ပြီးတော့အားပြည့်လာမယ်ဆိုတဲ့သဘောနဲ့ကျွန်တော်တို့ဒီဆိုပြချက်၈ချက်ကိုတင်တာပေါ့နော်UNFC ကတောင်းဆိုဖြည့်ဆွတ်ဆွေးနွေးထားတဲ့အချက်၈ချက်နဲ့ပတ်သက်ပြီးတော့လဲဆွေးနွေးမှုပေါင်း၈ကြိမ်လောက်ရှိလာပြီဆိုပေမဲ့ဒီကနေ့အချိန်ထိသဘောတူညီမှုမရသေးပါဘူးဒါဟာနိုင်ငံရေးအရာထွက်ပေါက်မရှိတော့တဲ့အနေအထားမျိုးလို့နိုင်ငံရေးလေလာသုံးသပ်သူတွေကသုံးသပ်နေကြတာပါအဲ့လိုမျိုးအနေအထားတွေကြောင့်ပဲ UNFC မှာပါဝင်ခဲ့တဲ့ကချင်လွတ်လပ်ရေးတပ်မတော် KIO KIA အနေနဲ့မြောက်ပိုင်းမှာရှိတဲ့တိုင်းသားတော်လှန်ရေးလက်နက်ကင်တွေနဲ့စစ်ရေးရပူပေါင်းပြီး2016ခုနှစ်ဒီဇင်ဘာလတုန်းကတံပြန်ထိုးစစ်ဆင်ခဲ့တာဖြစ်နိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေပါတယ်ခုရှိတဲ့ကကျွန်တော်စပွဲဝိုင်းမှာဆွေးနွေးပွဲကမြင့်တက်လာတဲ့အခြေအနေကောင်းလာမယ်ဆိုရင်ဒီမြေပြင်ခြေနေကတမျိုးတစ်ပုံပြန်ဖြစ်လာတယ်ကျွန်တော်တို့ချင်းချင်းမှမယုံကြည်မှုတန်တရားမှုအဲ့ဒါတွေကဖြစ်လာတဲ့အခါကျရင်အဲ့ဒီကျွန်တော်တို့ဆွေးနွေးတဲ့ဒီဖက်နှစ်ဖက်ပေါ့နော်စိတ်ပြက်လာကြတယ်ပေါ့နော်အဲဒါဆိုခေါင်းဆောင်တွေစိတ်ပြက်လာကြတယ်နောက်တော့ပူပြီးယုံကြည်မှုတွေပူပြီးအားနည်းလာတယ်ပြီးတော့စစ်စင်ရေမြောက်ပိုင်းစစ်စင်ရေတောက်လျှောက်တက်လာတယ်ဟိုတုန်းက KNU ကကျွန်တော်တို့ USC မှာပါခဲ့တယ်ကို KNU မှာစစ်စင်ရေအလုံးကြီးနဲ့ထိထားတော့ကျွန်တော်တို့လည်းစိတ်မကောင်းဘူးနောက်တော့ SSPB မှာလည်းဖြစ်တယ်ဆိုတော့အဲကျွန်တော်စိတ်မကောင်းတဲ့အိမ်မှာတော့ကျွန်တော်တို့ဟို NC ပဲကျွန်တော်တို့မဟုတ်ဒီအစိုးရပဲချမ်းတက်မတော်ပဲချမ်းမှာတကယ်လူလူလာလာရှိပါမလားဆိုတော့ကျွန်တော်တို့ပေါ်တန်တရားဖြစ်လာတယ်အဲ့ဒီတောင်းလျှောက်ကပေါ့အဲ့ဒီတောင်းလျှောက်ကနေပြီးတော့စစ်စင်ရေးကမပြတ်ဘူးဗျအဲ့စစ်စင်ရေးမပြတ်တော့ဒါဘလို့ပဲဖြစ်ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့တစ်ဆုနေတဲ့ဒီစီရှစ်ချက်ပေါ့နော်အဲ့ဒီဆိုပြချက်ရှစ်ချက်ကဟိုစဉ်းစားပုံစဉ်းစားနည်းကတမျိုးဖြစ်နေကြတယ်အဲ့ဒီမြောက်ပိုင်းကတိုက်ပွဲတွေကလည်းဒီကနေ့အချိန်ထိပါပဲရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာ KO KIA PSLF TNLA SSPP SSA ကိုကန့် AA တို့နဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်တိုက်ပွဲတွေကြောင့်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဒေသခံတွေကတော့လူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေကြရပါတယ်ဂျနီဗာကွန်ဗင်းရှင်းဆိုတာဒီနိုင်ငံတကာစစ်ဥပဒေလိုပဲပြောရမှာဖြစ်တယ်သူကစစ်ဥပဒေဆိုတာပါလဲဆိုတော့ဘယ်နှစ်ဘက်စစ်တိုက်ကြတယ်စစ်တိုက်တဲ့အခါမှာ belligerent party ဆိုခေါ်တယ်တိုက်ပွဲဝင်တဲ့ဘယ်နှစ်ဘက်ဖြစ်တယ်ဟိုစစ်တိုက်တောင်အောင်ပြီးဒါပေမဲ့စစ်မတိုက်နဲ့လို့နိုင်ငံဥပဒေကဟိုကန့်သက်ထားတာမျိုးကဟိုတိတိကျကျပြောလို့မရနိုင်ဘူးဒါပေမဲ့စစ်တိုက်တဲ့အခါကျရင်ခင်ဗျာစစ်ဥပဒေရဲ့အခြေခံသဘောတရားတွေကိုနာခံရမယ်အဲ့ဒါကအခြေခံအကျဆုံးဒီဂျနီဗာကွန်ဗင်းရှင်းမှာပြောင်းထားတဲ့အချက်ဖြစ်တယ်
မြန်မာနိုင်ငံမှာတော့တိုင်းသားဒေသတိုင်းလူလူမှနေထိုင်ကြတဲ့ဒေသခံတိုင်းသားတွေကဒီလိုမျိုးအနေအထားတွေကိုကြုံတွေ့လာခဲ့ကြရတာအခုမှမဟုတ်ပါဘူးဆယ်စုနှစ်ပေါင်းများစွာကြာလာခဲ့ပါပြီအရင်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်တစ်လျှောက်ကကရင်ဂရနီမွန်နဲ့တခြားတိုင်းသားမျိုးနွယ်စုတွေရဲ့စစ်ဘေးဒုက္ခတွေဘဝအခြေအနေတွေအခုလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေရစွန့်ခွာထွက်ပြေးနေရတဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ကဒေသခံတွေရဲ့အခြေအနေတွေကသက်သေဖြစ်နေပါတယ်။ငင်းကြေးရေးဆွေးနွေးပွဲတွေကိုပဲကြည့်ကြည့်လက်ရှိပြည်တွင်းစစ်ရဲ့အခြေအနေကိုကြည့်မယ်ဆိုရင်ပဲဖြစ်ဖြစ်ငင်းကြေးရေးရမယ့်လက္ခဏာကိုမတွေ့ရသေးဘူးလို့ဆိုရမှာပါ။အခုဆိုရင်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ဒေသခံတိုင်းရင်းသားတွေကပြည်တွင်းစစ်ရဲ့ဒဏ်ကိုအလူးအလိမ့်ခံစားနေကြရပါတယ်။ဥမာဆိုရဘယ်လိုမျိုးလဲဆိုရင်ခင်ဗျာကိုယ်ဝဲပြပြရှိရတယ်ပါကွဲပြားရှိရမယ်ဆိုတော့အရက်သားပြစ်မှတ်နဲ့စီရေးပြစ်မှတ်ကတော့ကွဲကြရမယ်။ဒါ military target ဖြစ်ရမယ်။ဘယ်နှစ်ဘက်ကတစ်ဖက်နဲ့တစ်ဖက်အပြာလမ်းတိုက်ခွင့်ရှိတယ်။တိုက်တာကဒါစစ်ဥပဒေချိုးဖို့တာမဟုတ်ဘူး။ဒါကစစ်ဥပဒေနဲ့ညီဖြစ်တယ်။ဒါနိုင်ငံသားစစ်ပွဲတွေမှာလည်းအိုက်တန်းကြီးရတယ်ပြည်တွင်းစစ်ပွဲမှာလည်းအိုက်တန်းကြီးရတယ်။ဒါပေမဲ့ခင်ဗျားဘယ်နှစ်ဘက်ကအပြာလမ်းတိုက်တဲ့အခါမှာအရက်သားလူတို့ကလက်ညှိုးနဲ့တော့မတူနဲ့။ရတလူလူစီးပြစ်မှန်ဖြစ်ခန့်ဘရော့မှထားမတုံးနဲ့ရတလူတူရဲ့အသက်အခြေခံလွတ်လပ်ခွင့်ပစ္စည်းဥစ္စာဒီဆုံးရှုံးနေနာစီမဲ့ဟာမျိုးစီးရေးသဘောရခင်ဗျာလောက်တာမလို့ခွင့်မပြုဘူးဆိုတော့ဒီအခြေခံသဘောကိုဟိုနိုင်ငံစီးဥပဒေကပြန်လည်ပေးထားတာဖြစ်ပါတယ်တင်ကြတာကတော့ပြည်တွင်းစစ်မီးကအချိန်တိုတစ်ခုအတွင်းမှာမငြင်းနိုင်သေးဘူးဆိုတာပါပဲဒါကြောင့်အရင်ကဖြစ်ခဲ့တဲ့တိုက်ပွဲတွေစစ်ပွဲတွေအတွင်းကတိုင်းသားပြည်သူတွေခံစားခဲ့ရတာတွေအတွက်ကျူးလွန်ခံခဲ့ရတာတွေအတွက်အနိုင်ဆုံးအားဖြင့်ကုစားမှုတွေရရှိဖို့ပြည်မှုကျူးလွန်သူတွေကိုအရေးယူပေးဖို့ဆက်လက်ဖြစ်ပွားနေတဲ့ပြည်တွင်းစစ်အတွင်းကအရက်သားလူထုတွေတိုင်းသားတွေအတွက်တက်နိုင်သမျှကာကွယ်စောင့်ရှောက်ခွင့်တွေရရှိဖို့လူ့အဖွဲ့အစည်းတစ်ခုလုံးကစူးစမ်းကြဖို့လိုအပ်ပါတယ်ရှင်